ပွဲတွေပါပေးတာဟိုတနေ့ရွှေသိမ့်တော့သွားပြီးတော့တော့မှမေမီတို့နဲ့ကုထုံးတို့နဲ့ရိုက်တော့တပီတော့ရုပ်ရှင်ရိုက်ရပါစေလုတ်ကွက်ကောင်းကောင်းနဲ့ရုပ်ရှင်တကားလောက်ထီထီမိမိလေးရိုက်ရပါစေလို့အကြီးတော့ဆူတောင်းခဲ့တယ်တကယ်ဆူတောင်းခဲ့တာအင်းရုပ်ရှင်ဆိုရင်အခမဲ့ရိုက်ပြီးအပရာဟိတအနေနဲ့ရုပ်ရှင်ရိုက်တယ်ဆိုတော့တောက်ချောက်ရိုက်မှမသိဘူးပေါ့နော် CM ရိုက်ရမယ်ဆိုလေကျွန်တော်ကပဲအနိုင်ယူခဲ့တာတွေများတော့ကျွန်တော်ကအဲ့ဒီ documentary ရိုက်ဖို့စက်ကမနာဘူးပြင်နေရကျွန်တော်ရုပ်ရှင်ကကျွန်တော်ဖြတ်လျှောက်တော့ပဲရိုက်ရတာကျွန်တော်ဘာလို့မရိုက်ကြတာလဲမသိဘူးကျွန်တော်စူးစမ်းတယ်ကျွန်တော် item ကောင်းတယ်စူးစမ်းတယ်ကျွန်တော်တကယ်ထက်လည်းစူးစမ်းရုပ်ရှင်ရိုက်ချင်းလို့လည်းကျွန်တော်ခဏခဏ interview တွေမှာလည်းဖြေတယ်ဘူးမှလည်းမခေါ်ဘူးအခေါ်ပြီးလည်းညီလေးရိုက်မယ်နော်ဆိုရွှေ့လိုက်တာဟိုနောက်နှစ်လောက်ထိဖြစ်သွားနောက်တော့တခြားတစ်ယောက်ဖြစ်သွားတယ်ဘယ်လိုဖြစ်လို့လဲတော့မသိဘူးပေါ့နော်အာငါပဲတုံးမကြတာလားဈေးပဲများနေတာခါကျရင်စဉ်းစားတာလေငါရုပ်ရှင်ဟုတ်လို့အခမဲ့ရိုက်သည်ဆိုတော့ငါတော့တောက်ချောက်ခေါ်ရကြမလားမသိဘူးเนาะကျွန်တော်တောင်းဝယ်ရုပ်ရှင်အခမဲ့ရိုက်သည်အင်းရုပ်ရှင်ဆိုရင်အခမဲ့ရိုက်သည်အဲပရာဟိတအနေနဲ့ရုပ်ရှင်ရိုက်သည်ဆိုရင်တော့တောက်ချောက်ရိုက်မလားမသိဘူးပေါ့เนาะအဲ့ဒါခါကျရင်စဉ်းစားရတည်းကညီလေးရိုက်မယ်ရိုက်မယ်ဘယ်ရက်ဆိုကြော်သွားတယ်ကျွန်တော်ညှော်လေးနေတာဒီဖုန်းလေးကြည့်လိုက်ငါဆက်လိုက်ရင်ကောင်းမလားငါဆက်လိုက်လို့ရှိရင်ငါ့ကိုထင်သေးသွားမလားဒီကောင်အရန်ရိုက်ချင်နေတယ်ဆိုတော့သိတယ်အကိုကအရန်ရိုက်ချင်နေတယ်ကိုအရန်ရိုက်ချင်နေတယ်သိသွားမလားအဲ့မဲ့ကိုဆက်နေတဲ့မန်နေဂျာရောရှိတယ်ဥဆွေကိုကျွန်တော်ကိုစုံမူထွေးလို့တာအဲဥဆွေဆိုကျွန်တော်ပြောတာဥဆွေလုံးမရှိတော့ဘူးလှုပ်လိုက်အောင်တော့ဆန်လည်းမရှိတော့ဘူးအိမ်မှာစီလည်းမရှိတော့ဘူးဟိုလေးကကျွန်တော်ရုပ်ရှင်စားရောက်တယ်ပြောတော့ဥဆွေအိမ်လာကလည်းမရှိတော့ဘူးအပေးရတော့မယ်နော်လာကုန်ရင်ဆောင်းလားစားပေးရအောင်မယ်ဥဆွေခေါ်လိုက်အောင်ဆိုဒါပေမဲ့ခေါ်တော့ခေါ်ပြီးပါတယ်ဥဆွေကအမြဲတမ်းအဲ့လိုညင်းတော့ခေါ်ပဲကိုစုံမူထွေးဆိုကျွန်တော်နိုင်ကျင်တာဂျာရုပ်ရှင်ရိုက်ပြီလားမနေ့ပြန်လာမယ်ကျွန်တော်စင်ထည့်လိုက်တော့အဲ့လိုမျိုးဘဝမှာရုပ်ရှင်ရိုက်ဖို့ကံမပါသေးဘူးပေါ့ရုပ်ရှင်ရိုက်ဖို့ကအဲ့လိုကံမပါတာဗီဒီယိုပဲရိုက်ရတာဘဝမှာအဲဆူတောင်းနဲ့အမြဲတမ်းလေဖရားရောက်တိုင်းလေဆူတောင်းတယ်တကူကြီးပြရဲဆိုတောက်ဆောက်ဆူတောင်းလာပွဲတွေပါပေးတာဟိုတနေ့ရွှေသိမ့်တော့သွားပြီးတော့တော့မှာမေမီတို့နဲ့ကုထုံးတို့နဲ့ရိုက်တော့တပီတော့ရုပ်ရှင်ရိုက်ရပါစေလုတ်ကွက်ကောင်းကောင်းနဲ့ရုပ်ရှင်တကားလောက်ထီထီမိမိလေးရိုက်ရပါစေလို့အကြီးတော့ဆူတောင်းခဲ့တယ်တကယ်ဆူတောင်းခဲ့တယ်မညာမပြည့်သေးဘူးတကယ်မရိုက်ရသေးတကယ်ကိုမရိုက်ရသေးရုပ်ရှင်မရိုက်ဘူးအဲ့လိုကာရက်တာပေးပြီးနေရာတစ်ခုနေနဲ့ရုပ်ရှင်မရိုက်ဘူးကိုဝိုင်းကအဲ့တာတေးကြီးမှာတော့မှအဲ့ဒါဒါအကူအမှတ်တရအနေနဲ့ဒါပါခဲ့ရတာပေါ့နော်ဒါလူတွေတော့ကရိုက်တာမျိုးရှိတာပဲနော်မဟုတ်ဘူးကျွန်တော်တို့စီမံကြတော့လူ group နဲ့အဖွဲ့နဲ့တွားတဲ့ခါကျတော့သူတို့ team နေနဲ့တွားတဲ့ခါကျတော့ကျွန်တော်တို့ကြတော့ဟိုဖြတ်လျှောက်တနက်ကောက်ကတက်လာတာဆိုတော့လေဘယ် group မှလည်းမရဘူးပြီးတော့ဘယ်အဖွဲ့မှလည်းကျွန်တော်မဝင်ဘူးတကယ်ပြီးရင်စကားပြောဆိုရတယ်ကျွန်တော်တို့ကဟိုတောဟာတွေကြီးပြည်မလားတောကတက်လာဆိုစကားပြောရင်သူများတို့လည်းအသိဟန်ဆောင်တက်ဘူးကျွန်တော်အဲ့လိုမကြိုက်ဘူးကြိုက်ဘူးဟိုဟိုဥမာအဖြစ်အရစ်ချီတာလဲကျွန်တော်ပါလိုက်မယ်ဒါကျွန်တော်အသုံးမကျတာလေကျွန်တော်ဥမာဒိုင်ရာအသေးရမှာချူဒိုင်ရာရဇက်မပြောဘူးသိရမှာညီလေးငိုငိုဆိုတော့ကျွန်တော်မရတော့အဲ့မှာတန့်သွားပြီဘာလို့ငိုတာလဲကျွန်တော်မေးပြီလေဟုတ်လားအဖေသေးတာလားအမေသေးတာလားဟိုဟိုကောင်မလေးသေးတာလားအဲ့လိုမျိုးအများကြီးမေးတာအဲ့လိုကြားတဲ့ခါကျတော့ဒီကောင်တော်တော်ရစ်ရှည်တယ်ဆိုတော့နောက်မခေါ်နဲ့ရောင်မှတ်ထားလိုက်အဲ့ကောင်အဲ့လိုတွေဖြစ်တာပြေးပြေးဆိုလဲအဲ့လိုပဲကျွန်တော်တကယ်အမေသားအဖွဲ့မှာဖျက်ချောက်တော့ကျွန်တော်ပြေးတယ်ကျွန်တော်ကိုယ်တိုင်လည်းအစ်ရစ်ရှည်တယ်သူအမေသားကိုလည်းတိုက်တိုက်ရေးတိုင်ကြတယ်အဲ့ကောင်ကအတားရစ်ရှည်တယ်ပြေးပြေးဆိုတော့ကျွန်တော်မှတ်တရပဲဘာလို့ပြေးတာတော့ကျွန်တော်ကပိုက်လိုက်တာလားကပိုက်လိုက်ပြေးတာလားကျွန်တော်တခိုးခိုးပြေးတာလားအဖေသေးတာလားအမေသေးတာလားအဲ့လိုဆိုတော့ကျွန်တော်အရေးရှိတော့ဟေ့အောင်အဲ့ကောင်မှတ်တာအဲ့ကောင်ပြေးစုပြေးလိုက်မင်းကရှားအောင်ရှိတယ်ဆိုဟိုကျွန်တော်ကအဲ့လိုမျိုးဒီအလုံးမှာကျွန်တော်ကအဲ့လိုမျိုးကိုးကြောင်လေအဲ့လိုမျိုးလွဲွားတာလေငိုတာတော့မတူဘူးလေဟုတ်တယ်မလားကောင်မလေးတည်လို့ငိုတာဆိုရင်ကျွန်တော်မတရားနဲ့ငိုမှာဟုတ်တယ်မလားတကယ်ချစ်တယ်ဆိုရင်ပေါ့တော့မှာဟောမိဘတည်တယ်ဆိုရင်အဲ့ထပူငိုပါမှာလေဒါကိုအမြန်တနုတ်တက်မှုတာအဲ့လိုမျိုးလေပေါ့ကိုကစတယ်ရတယ်လို့မျိုးကိုအရေးရှိတဲ့အထဲမှာလေပါအဲ့ကြောင့်ဟိုစက်ကမနာဘူးကျွန်တော်အဲ့လိုမျိုးဖြစ်ဇမနာရဲ့ဓာတ်ဝင်ရဲ့အထုပ်ပတိပေါ့အဲဇမနာရဲ့ဓာတ်ဝင်အထုပ်ပတိဒါရိုက်တာတွေနဲ့မတည့်တဲ့ဓာတ်ဝင်ရဲ့အထုပ်ပတိအဲ့လိုအကြီးရှည်တာအဲ့လိုလိုမျိုးအရင်တော့ကုမ္ပဏီမှာလုပ်ရင်လည်းဒါဖြတ်လျှောက်လေးအဲပတ်စံလေး1000ရရ8000လောက်ရတယ်ဆိုတော့ပတ်စံမတ်တယ်လေကျွန်တော်အဲ့တောင်ကဆိုအိမ်လားက3000လောက်ပေးရမယ်ရုပ်ရှင်လေး3ရက်လောက်ရိုက်လိုက်ငါလားစာလေးပြည့်သွားမယ်ဆိုအဲ့ကုမ္ပဏီကနေတော်တော်ကိုးရိုက်တာကုမ္ပဏီကခွင့်နေနောက်ဆုံးကုမ္ပဏီကကျွန်တော်မှားတာပဲကုမ္ပဏီမှာကျွန်တော်ခွင့်နေပြတ်တာများတော့ကျွန်တော်ပြောလာအောင်အဲ့မှာကျွန်တော်အနိုင်ကျင့်တာပေါ့ကုမ္ပဏီမှာအဲ့အဲ့အနေနောက်ဆုံးကျွန်တော်အလုပ်ကိုကျွန်တော်ကြော်ကြေးပေးပြီးကျွန်တော်ထုတ်လိုက်တာเนาะကျွန်တော်ကထွက်တာမဟုတ်ကျွန်တော်အဲ့လိုကြော်ကြေးပေးပြီးတော့ထုတ်လိုက်တာအဲ့ကြော်ကြေးလေးနဲ့ဆောင်းငားနေပြီးတော့မှအဲဒီဘန်းနုသွေးဆိုက်ရိုက်တော့ကျွန်တော်ထွက်ရတော့မှလေအဲ့လိုမျိုးပေါ့ CM ရိုက်ရမယ်ဆိုလေကျွန်တော်ကပဲအနိုင်ယူခဲ့တာတွေများတော့ကျွန်တော်ကအဲ့ဒီ
တော့ comment ရိုက်ဖို့ဆက်ကမနာဘူးဖြစ်နေတယ်ကျွန်တော်လို့လို့ယူဟိုရှိနေရတိုင်းနေရတိုင်းမှာကြတော့အခက်ခဲတွေကတော့ရှိကြတာပဲရှိကြတယ်ဆိုတော့ဒီလိုမျိုးပါပဲ senior junior ဆိုတော့မှာအဲအထင်လွဲမှုလေးတွေအဲ့လိုလွဲမှားမှုလေးတွေဟိုကိုကတိမ်ငင်နေတဲ့ခါကြတော့လေအဲ့ဒါကိုကိုနှိမ်တယ်လို့လို့ပေါ့အထင်လွဲမှားမှုလေးဒါတွေကအသက်ကြီးလာတဲ့ခါအဲဒီလိုမျိုးကိုနေရရလာတဲ့ခါကြတော့ပြန်ပြီးတော့နားလဲလာမယ်အဲ့တော့ကိုလိုမျိုးလဲတခြားဒီနောက်တက်လာတဲ့ကလေးတွေကိုမဖြစ်အောင်တော့ကိုဟိုလိုမျိုးပေါ့နော်သူတို့စိတ်ထဲမှာဘယ်လိုရှိလဲကိုမသိရအောင်အဲ့လိုမျိုးလို့ဟိုလိုမျိုးအထင်လွဲမှားမှုတွေအဲ့လိုနှိမ်နယ်လို့မြင်တာလေအဲ့လိုလေးမမြင်အောင်တော့ကျွန်တော်အခုချိန်ဒီကတော်တော်လေးတော့ဆင်ကျင်နေပေါ့နော်အဲကလေးတွေတွင်လဲကျွန်တော်ဖေးဖေးမမနဲ့ပြောပြဆိုပြီးတယ်ဇမ္မနာခဲ့တဲ့အထုပ်ပတိဆိုတော့တကယ်ကျွန်တော်ကိုယ်တိုင်ရလေကိုလူဆိုတဲ့နိုင်ကြည့်အခု shooting ဆိုလို့ချင်းလဲကျွန်တော်အခုကျွန်တော်နဲ့အရန်ခင်တဲ့တကယ်ချင်းနေဆိုလို့ချင်းကျွန်တော် shooting manager ကြီးကိုတိုင်တိုင်ပြင်းနေတကယ်ချင်းက9 night လောက်ရောက်လာခဲ့မယ်နော်ဆိုတိုင်မဲ့ကျွန်တော် 17 လောက်မှရောက်သွားတော့အဲ့ရမလို့ပါကိုတကယ်ချင်းမလို့လေနိုင်ယူပါตัวกอไตอ่ะถั่วปีดาวถั่วปีดาวสอ12รอบมากูปามั้ยสรว่าเฉยมั่นติอ่ะเออ12รอบมาจนเราทุกข์กันนี่รอบมาตัวไม่ป ió บ่าวตรุเลยเปียวเลยย่ามาเมียล่ะสรไอ้โหลမျိုးไส้ทิ้งมาบ่ติงเงินเคียได้อาญานี่ไอ้โหลแม่ปะลีก็จုံเคียล่ะอืมจုံเลยจုံเลยสรว่าเออกูเนี่ยคาแรคเตอร์มาไก่ตาเลยปามั้ยพี่รอกูกูไตอ่ะแหละอติตะหยอกไอ้ตรงมาผิดแต่คํามากูปอยงจีมุไม่ฉิดาเลยปามั้ยเออถ้าจ้ะรอเลยตะผัดตากูอเป็ดตินโหลเลยไม่อยากအဲ့ဆိုလူတိုင်းရဲ့အတားတွေနဲ့ရှိကြတာလေအဲ့ဆိုသူ့အောင်မြင်မှုမှာကိုကြောင့်နောက်ချက်အဖြစ်သွားမယ်အဲ့သူဒီ character မှာသူဒီလိုလုပ်မယ်လို့သူမှန်းထားတယ်ဒါပေမဲ့သူတို့ချိန်လိုက်တဲ့အဲဒီ manager ချိန်လိုက်တဲ့ artist တယောက်ကအစ်စ်ဖြစ်နေတယ်နားလဲပါတယ်ကျွန်တော်ကတော့အခုချိန်မှာလည်းဟိုအပြစ်လည်းမတင်ဘူးဘာဆိုတော့လေသူအများကြီးမှန်းထားတယ်သူဒီစင်းသူ academy မှန်းမှန်းထားမှာလေဟုတ်တယ်မကိုကစောက်သုံးမှမကြတဲ့အချိန်လေအဲ့ဒီအချိန်ကြတော့အဲ့မှာကိုကသွားပြီးတော့ဟို dialogue လည်းတနစ်နေမယ်သူ့ကိုချစ်တဲ့အခါမှာလည်းကြောက်တယ်လို့တကြည်နေမယ်ဆိုရင် तू ကမရောက်တော့ဘူးလေမရောက်တော့ဒီကက်မှာ तू အများကြီးဆုံးရှုံးသွားမယ်ဒါတော့နားလဲပါတယ်ဆိုတော့ तू အလုံးကိုကိုအနောက်ရှက်ပေးသလိုလည်းဖြစ်နေမယ်ကိုကိုတိုင်ကလည်းအခုလူချိန်ဆိုရင်တော့ဒါကိုလုံနိုင်တယ်လို့တော့မဟုတ်ဘူးเนาะကိုကိုတိုင်လည်းအဲတော်တင့်လေးလုံနိုင်တယ်ဆိုတော့ဒါဒီလူချိန်ဆိုရင်တော့သူတို့ညင်းမှာတော့မဟုတ်ဘူးပေါ့เนาะအဲ့ဒါတော့အပြည့်အရည်လို့တော့လည်းမတင်ရပါဘူးကျွန်တော်ဟုတ်ကိုအပြည့်ဆုံးခဲ့ရတဲ့အမတ်တရားမင်းသားမသိဘူးဆိုလို့ရှိရင်သူတွေရှိမလဲပေါ့အဲ့အဲ့လိုနေမတက်ဘူးတကယ်စိတ်ဆိုးပြီးတော့ဖမ်းနေကျွန်တော်လာဆဲနေချောက်တယ်ကျွန်တော်အဲ့လိုမန့်လေးမှလေဟိုနည်းနည်းလေးတခုခုလေးကျွန်တော်လာမန့်အောင်ကျွန်တော်တအားစိတ်မကောင်းဖြစ်တာထမင်းလေးပါစားမဝင်တော့အဲ့လိုမျိုးခါရီတွေးပြီးတော့အဲငါဘာလို့သူဒီလိုမျိုးရေးရတာတော့အဲ့အဲ့လိုမျိုးတွေးတယ်ကျွန်တော်အဲ့ကြောင့်ကျွန်တော်မပြောဟုတ်ကဲ့ပါဒါကျွန်တော်ပြောပြီးဇကားလေးရောကိုဘာလေးရှိမလဲပြောရင်ပုံစံကြီးကမဟုတ်ဘူးဇကားကကျွန်တော်အခုထိုင်တာဥကြော်စားနဲ့ရိုက်နေရပါတော့ဇညွန်ဇလန်းဇညွန်ခွန်တာချူပေါ့နော်အဲ့ဥစားလေးတာဥတာနောင်အဲ့လေးကျွန်တော်ရိုက်နေတယ်ပြီးလို့ရှိရင်ကိုထွန်းရဲ့ကျွန်တော်ရဲ့မိမိကိုကိုရဲ့နောက်တခြားမန္တလေးအာတစ်စ်တွေပါမယ်ပေါ့နော်ထိုင်တာညီညီငိမ့်မင်းနဲ့ကျွန်တော်မန္တလေးနဲ့ကြောက်စင်ပါဇလန်းတွေတွေရိုက်ပါမယ်ဟုတ်ကဲ့ပါဒါပြိတ္တကူလေးတွေကနှုတ်ဆက်ပါတယ်ပေါ့အာပြိတ္တကြီးဆက်ဆက်ကူဆိုင်ကြပါနော်ကျွန်တော်ကိုအားပေးတဲ့အတွက်ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့